တင်နန်းသားများအားလုံးမင်္ဂလာပါဒီနေ့ဆရာကလေးများအတွက် Microbit သင်ခန်းစာလေးတွေကိုလွယ်ကူအောင်သင်ကြားပေးမှာဖြစ်ပါတယ်ပထမဆုံး browser ကိုဖွင့်လိုက်ပါဆရာတော့ Chrome browser ကိုပဲသုံးပါတယ် Microbit ဆိုတဲ့ Microbit နာမည်လေးကို search bar ထဲမှာထည့်ပြီးတော့ရှာလိုက်ပါပထမဆုံးတွေ့တဲ့ဒီစာကြောင်းလေးကို click ခေါက်လိုက်ပါ project အသစ်လုပ်မှာဖြစ်တဲ့အတွက်ကြောင့် new project ကိုရွေးလိုက်ပါ project နာမည်ကိုရေးပေးရမှာဖြစ်ပါတယ် project နာမည်ကိုရေးတဲ့ချိန်မှာဒီနေ့2021 17 လပိုင်း 4 ရက်နေ့ဆိုတဲ့အတိုင်းရေးပါမယ်ခုနှစ်လရက်ဒီပထမဆုံး program ဖြစ်တဲ့အတွက်ကြောင့်01ဆိုပြီးတော့ရေးပါမယ်ပြီးရင် hyphen ခံမယ်ပြီးလို့ရှိရင်ကိုယ့်နာမည်အတူကောက်လေးရေးပါမယ်ဆရာနာမည်အောင်ဝန်းထုတ်ဆိုတော့ AWH လို့ရေးပါမယ်ပြောရလို့ရှိရင်ကိုရေးမဲ့အကြောင်းအရာလေးပေါ့ project 1ဆို project 1ဆရာဒီမှာ hello ဆိုတော့ hello ဆိုတဲ့နာမည်လေးကိုပေးလိုက်ပါမယ်ပြီးလို့ရှိရင် create ကို click ခေါက်လိုက်ပါပုံမှာပြထားတဲ့အတိုင်းပဲ simulator လေးပေါ်လာပါလိမ့်မယ်ဒါလေးကတော့ Microbit ကိုဒီမှာဆရာတို့စမ်းကြည့်လို့ရတဲ့ simulator လေးဖြစ်ပါတယ်ဒီဘက်ကတော့ဆရာတို့ရေးမဲ့ဘလောက်တုံးတွေကိုယူတဲ့ toolbox ဖြစ်ပါတယ်ဒီဘက်ကတော့ဆရာတို့ program ရေးတဲ့ area ဖြစ်ပါတယ်တော့ဒီprogram ရေးပြီးသွားလို့ရှိရင် program ရဲ့နာမည်ကိုပြင်ချင်တယ်ဆိုရင်ဒီနေရာမှာဝင်ပြင်ပြီးတော့ save နှိပ်ပြီးလို့သိမ်းနိုင်ပါတယ် download ကနေပြီးတော့အပြင်မှာရှိတဲ့ Microbit ထဲကိုရေးထားတဲ့ code ကိုထည့်သွင်းဖို့အတွက်အသုံးပြုနိုင်ပါတယ် undo လုပ်ဖို့အတွက်ဒီ button လေးကိုသုံးနိုင်ပါတယ်ကိုလှုပ်ထားတဲ့အမှားတွေကိုပြင်ဖို့အတွက် redo ကတော့ကို undo လုပ်ထားတာကိုမှားပြီး undo လုပ်ပြီလို့ redo ပြန်လုပ်ဖို့အတွက်ဆိုရင်သုံးပါတယ်ဒါလေးတွေက zoom out နဲ့ zoom in ပါချဲ့တာချုံတာပြုလုပ်ဖို့အတွက် code area ကိုမြင်သာအောင်ပြုလုပ်ဖို့အတွက်အသုံးပြုပါတယ်အခုပထမဆုံးဆရာတို့စပြီးတော့ရေးပါမယ် basic ကနေပြီးတော့စပါမယ် basic ထဲမှာဘလောက်တုံးလေးတွေပါပါတယ်ဒီဘလောက်တုံးကတော့ဆရာတို့ဒီ Microbit မှာပါတဲ့ LED တွေပုံမှာကိန်းဂဏန်းတွေကိုရေးခြင်း0 1 2 3 4 11 20 စတဲ့ကိန်းဂဏန်းတွေကိုရေးခြင်း show number ကိုသုံးပါတယ် show ဆိုတာပြခိုင်းတာပါကိန်းဂဏန်းတွေကိုပြခိုင်းတာဖြစ်ပါတယ်အဲ့တော့ show LED ကကြတော့ LED မှာဆရာတို့ရွေးလိုက်တဲ့အတိုင်းပေါ်ခိုင်းတာဖြစ်ပါတယ် show icon ကတော့ ready made အစင်သင့်ပြုလုပ်ပြီးသား icon လေးတွေကိုရွေးပြီးတော့ပြခိုင်းတာဖြစ်ပါတယ် show string ကတော့ဒီမှာ string ဆိုတာစာကြောင်းတွေကိုပြောတာပါစာကြောင်းတွေကိုကြိုက်တဲ့စာကြောင်းတွေကိုပြဖို့အတွက်သုံးပါတယ် clear screen ကတော့အရင်ရေးထားပြီးသားစာသားတွေကိုဆရာတို့ဖြတ်ပြဖို့အတွက်သုံးပါတယ် forever looping ကတော့ဒီက forever looping ကိုမှားဖြတ်မိရင်ပြန်ပြီးတော့ယူလို့ရအောင်သုံးပါတယ် on stack ကလည်းထုံနည်း၎င်းပါပဲ on stack နဲ့ forever နှစ်ခုဟာဒီပေါ်မှာငကိုတည်းက project စတွေကပါပြီးသားဖြစ်ပါတယ်မလိုရင်ထည့်စရာမလိုပါဘူး pass ကတော့အချိန်ခဏရက်ဖို့အတွက်သုံးပါတယ် animation ရဲ့အခြေခံသဘောတရားဖြစ်တဲ့ပုံလေးတစ်ခုကိုပြမယ်ခဏစောင့်မယ်အဲ့ပုံလေးကိုတခြားပုံတစ်ပုံပြောင်းမယ်ခဏစောင့်မယ်စသဖြင့်ခဏစောင့်ဖို့အတွက်သုံးပါတယ် millisecond ms ဖြစ်တဲ့အတွက်ကြောင့်တစ်စက္ကန့်ရဲ့1000 ပုံတစ်ပုံအရမ်းမြန်တဲ့အချိန်လေးဖြစ်ပါတယ်100 millisecond ဆိုလို့ရှိရင်အချိန်1စက္ကန့်ရဲ့10 ပုံတစ်ပုံဖြစ်ပါတယ်ဒီနေရာမှာ1000ဆိုရင်တော့1စက္ကန့်ဖြစ်ပါလိမ့်မယ် show arrow ကတော့အရက်ရှိမျက်နှာကိုညွှန်ပြတဲ့မြားလေးတွေ ready made သုံးထားတဲ့မြားလေးတွေကိုပြဖို့အတွက်အသုံးပြုပါတယ်ဒါကဒီ basic ကိုအကြမ်းမြင်ရှင်းပြတာပါတကယ်စမ်းကြည့်ရအောင်ပထမဆုံး show number လေးကိုဆရာတို့သုံးပါမယ်အဲ့တော့ show number လေးကိုမသုံးခင်မှာ
on stand နဲ့ forever အလုပ်လုပ်တာလေးကိုရှင်းပြပါမယ်ပထမဆုံး program က on stack ကိုစပြီးတော့အလုပ်လုပ်ပါတယ် on stack ဆိုတဲ့အတိုင်းအစမှာစလုပ်တာဖြစ်ပါတယ်တစ်ခါပဲအလုပ်လုပ်တာပါ on stack အစကနေအဆုံးထိ run ပြီးသွားလို့ရှိရင် forever ကိုကူးသွားပါတယ် forever ကိုဆက်ပြီးအလုပ်လုပ်ပါတယ် forever ကတော့အစကနေအဆုံးလုပ်ပြီးသွားရင်တစ်ခါပြန်ပြီးအစကနေဆုံးတစ်ခါပြန်ပြီးအစကနေအဆုံးနဲ့မဆုံးနိုင်အောင် forever ဆိုတဲ့နာမည်အတိုင်းပဲအဆုံးစားမရှိ looping ပတ်နေမှာဖြစ်ပါတယ် power ပိတ်လိုက်တဲ့အချိန်မှာပဲ forever looping ပြီးသွားမှာဖြစ်ပါတယ်အဲ့တော့ on stack မှာကဏ္ဍလေးတစ်ခုပြကြည့်အောင်ဒီဘက်မှာပြလိုက်တာ ਨੇ ဟိုဘက်က simulator မှာဘာဖြစ်လာမလဲဆိုတာကိုပြပေးပါတယ်အဲ့တော့ဆရာတို့အနေနဲ့ Microbit ကိုကွန်ပျူတာနဲ့ USB ကြိုးနဲ့ချိတ်လိုက်ပြီးတော့ဒီ download ကနေပြီးတော့ Microbit ထဲကိုထည့်သွင်းနိုင်ပါတယ်အဲ့ဒါလေးကိုကိုယ့်ဘာသာကိုကြိုးနဲ့ချိတ်ကြည့်လိုက်ပါ download လုပ်လို့ကြာလာလို့ရှိရင်သူ့အနေနဲ့အဲ့ဒီ file လေးကိုကိုယ့်ကွန်ပျူတာထဲကိုတင်ပေးလိုက်ပါလိမ့်မယ်ဒါကပထမဆုံးဒီ file ကနေပြီးတော့ဆရာတို့ Microbit ထဲကိုတွားပြီးတော့ရေးထည့်နိုင်ပါတယ်လောလောဆယ်ဒီ box လေးကိုပြန်ပိတ်လိုက်ပါမယ်အခု browser မှာ down ထားတဲ့ဒီ file လေးကို folder ထဲမှာတွားကြည့်ပါမယ်ဘေးက click လေးကိုနှိပ်ပြီးတော့ show in folder ထဲမှာတွားကြည့်ပါအဲ့ဒီ folder ထဲမှာဒီ file လေးကိုတွေ့ရပါလိမ့်မယ်အဲ့ဒီ file လေးကိုညာကလစ်နှိပ်ပြီးတော့စန့်တူကိုသုံးပြီးတော့ပေါ်လာတဲ့ဒီမှာ Microbit drive လေးတွေကိုစန့်လိုက်ပါအဲ့ program လေးရောက်သွားပြီဆိုတာ ਨੇ ကုတ်ကအလုပ်လုပ်ပြီးတော့ simulator ထဲမှာပေါ်တဲ့အတိုင်းအလုပ်လုပ်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ခု0ဆိုတာကိုပြနေပြီဖြစ်ပါတယ်ခုဆိုရင်0လေးကိုပြနေတာကိုတွေ့ရမှာဖြစ်ပါတယ်တခြားကိန်းဂဏန်းတွေကိုပြောင်းကျင်တယ်ဆိုလို့ရှိရင်အလွယ်တကူပြောင်းနိုင်ပါတယ်ပြောင်းပြီးရင်ဒီကုတ်ကိုပြန်တောင်းမယ်ပြန်တောင်းပြီးသွားလို့ရှိရင်ခုနလိုပဲကုတ်ကို Microbit ထဲကိုဆွဲထည့်ရမှာဖြစ်ပါတယ်အဲ့လိုမျိုးအချိန်ချင်းမလုပ်ချင်ဘူးဆိုလို့ရှိရင်တခြားနည်းလမ်းတစ်ခုရှိပါတယ်နောက်နည်းလမ်းတစ်ခုကတော့ဗာလဲဆိုတော့ဒီဆက်သွားပုံလေးရနေပြီးတော့မှ connect device ဆိုတာကိုရွေးပေးလိုက်ပါအဲဒီမှာဒါလေးကိုရွေးပြီးတော့ pair ဆိုတဲ့ဟာကိုရွေးပြီးတော့ချိတ်ပေးလိုက်ရုံပါပဲ done လို့ရွေးပေးလိုက်တဲ့အချိန်မှာဒီတစ်ခါ download လုပ်တဲ့အချိန်မှာကုတ်ကတစ်ခါတည်းတန်းပြီးတော့ဝင်သွားမှာဖြစ်ပါတယ်အခုဆိုရင်2ဆိုပြီးတော့ပြောင်းပြီးတော့ပြနေပြီဖြစ်ပါတယ်ခဏတစ်လုံးနဲ့ပုံများတဲ့ခဏတွေကိုလည်းရေးနိုင်ပါတယ်အဲ့တော့အခုအချိန်မှာ on step button ကိုအသုံးပြုတာကိုသဘောပေါက်လောက်ပြီလို့ထင်ပါတယ် on step block ကိုအသုံးပြုတာကိုသဘောပေါက်လောက်ပြီလို့ထင်ပါတယ်ကုတ်ကလေးကို forever မှာပြောင်းရေးကြည့်ပါမယ်ဒါဆိုလို့ရှိရင်အကြိမ်ကြိမ်အလုပ်လုပ်နေတာကိုတွေ့ရမှာဖြစ်ပါတယ်အခုဆိုလို့ရှိရင် forever looping တွေကအဆက်မပြတ်အလုပ်လုပ်နေတဲ့ခဏလေးတွေတွားနေတာကိုတွေ့ရမှာဖြစ်ပါတယ်
အချိန်ချင်းအလုပ်လုပ်ချင်း forever ကိုသုံးမယ်စစချင်းမှာပဲပထမတစ်ချိန်ပဲအလုပ်လုပ်မဲ့ကုတ်တွေကိုတော့ on step မှာထားပါမယ်တခြားဘလောက်လေးတွေစမ်းကြည့်အောင်အခုဒီမှာ LED လေးတွေပြကြည့်ပါမယ်တခါပဲအလုပ်လုပ်ချင်း on step မှာထားမယ်ခဏပြချင်း forever မှာထားမယ်အဲ့တော့ကိုပြခြင်းတဲ့သင်္ကေတလေးပုံလေးတွေကိုဒီမှာဆွဲလိုက်ရုံပါပဲအဲ့တော့အခုဆွဲလိုက်တဲ့ပုံလေးတွေကိုဒီလိုမျိုးတစ်ခုတည်းပြရနေပြီးတော့တပုံပြီးတပုံပြောင်းသွားတဲ့ပုံစံမျိုးလိုချင်တယ်ဆိုလို့ရှိရင်တပုံပြီးတပုံပြလို့ရပါတယ်ဒီလိုဘလောက်တုံးနေအများကြီးဆက်ပြီးတော့ပြနိုင်ပါတယ်အဲ့တော့ရှိပြီးသားဘလောက်တုံးကိုပွားယူဖို့အတွက်ဆိုရင်ဘလောက်တုံးကိုညာကလစ်နဲ့ duplicate ဆိုတာရွေးလိုက်လို့ရှိရင်ဘလောက်တုံးတပုံစံလေးရလာပါလိမ့်မယ်အဲ့ဒီမှာနည်းနည်းချင်းပြင်သွားလို့ရပါတယ်ဒီတုံးလေးကိုဒီပေါ်ရွှေ့လိုက်မယ်နည်းနည်းချင်းပြောင်းလဲသွားတဲ့ပုံလေးတစ်ပုံကိုဖန်တီးယူနိုင်ပါတယ်။ဉာဏ်ရှိတယ်လို့စိတ်ကူးကောင်းရင်ကောင်းတယ်လို့တလပပပုံလေးတွေကိုဖန်တီးနိုင်မှာဖြစ်ပါတယ်။ကဲကြည့်အောင်ဘယ်လိုပုံပေါ်လာမလဲဆိုတာ။ဒီပုံစံတိုင်းအဆုံးအစမရှိပုံနေမှာဖြစ်ပါတယ်။ဒီလိုပေါ်လာမယ်ဒီလိုတတုံးတိုးမယ်။ဒီလိုတတုံးတိုးမယ်။ဒီလိုတရုံးတူမယ်တရုံးတူအဲ့တော့ရိုးရှင်းတဲ့ animation လေးတွေကိုဒီပုံစံတိုင်းဖန်တီးနိုင်ပါတယ်တစ်ခုနဲ့တစ်ခုကြားပြတဲ့ကြာချိန်ကိုထိန်းချုပ်ခြင်းနဲ့ဆိုရင်တော့ basic ထဲရပဲ pass လေးကိုသုံးပြီးတော့အချိန်ကိုချိန်ညှိနိုင်ပါတယ်ပြတာအရမ်းမြန်နဲ့ဖြည်းဖြည်းချင်းပဲပြခြင်းနဲ့ဆိုရင်တစ်ခုနဲ့တစ်ခုကြားမှာ pass လေးတွေခံလိုက်ပြီးတော့အချိန်ကိုစိတ်ကြိုက်ပြောင်းနိုင်ပါတယ်100ကနေ500 millisecond ကိုပြောင်းလိုက်မယ်တစ်ခုနဲ့တစ်ခုကြားထဲမှာ pass လေးတွေခံလိုက်ပါမယ်ဒါဆိုလို့ရှိရင်တရုံးနဲ့တရုံးပြတဲ့အချိန်ကပို့ပြီးနှေးသွားပါလိမ့်မယ်တစ်ခုကိုကြာပြမယ်ပြီးမှဒုတိယတစ်ခုကိုပြမယ်အဲ့တော့အတုံးလေးတွေကိုဆွဲထည့်လိုက်တာပါပဲအခုဆိုရင် animation ကပို့ပြီးတော့နှေးသွားတာကိုတွေ့ရမှာဖြစ်ပါတယ်ကုတ်ကလေးကို machine ကုတ်လေးကို Microbit ထဲဆွဲထည့်လိုက်ပါမယ်အပြင်မှာလည်းပြောင်းသွားတာကိုတွေ့ရပါလိမ့်မယ်ဒီတော့ Microbit ရှိသည်ဖြစ်စေမရှိသည်ဖြစ်စေဒီ program လေးတွေစမ်းလို့ရတယ်ဆိုတာသိသွားပြီဖြစ်ပါတယ်ဒီ simulator လေးဒီ browser လေးမှာဒီ address လေးထည့်လိုက်ပြီးတော့ကုတ်ကလေးတွေရေးလို့ရပါပြီအများကြီးစမ်းလို့ရပါတယ်ပတ်စံတွေတပြားမှမကုန်ပါဘူးကိုယ့်ရဲ့ဉာဏ်ရည်ကိုကွန်ပျူပြီးတော့စမ်းသပ်လို့ရပါတယ်ဒီနေ့သင်ခန်းစာလေးကိုဒီလောက်နဲ့ပဲဖြတ်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်မရှင်းတာရှိရင်ဆရာကိုမေးပါဆရာရဲ့ post ရဲ့အောက်မှာမေးခွန်းလေးတွေမေးပေးပါ